Iraqi တပ်ဖွဲ့တွေရဲ့အကူအညီနဲ့ Syria လက်နက်ကိုင်တိုက်ခိုက်သူတွေဟာ Syria နိုင်ငံ Afrin မြို့မှာအောင်ပွဲခံနေတာကို Turkey ပုဂ္ဂလိကပိုင်ဒုက္ခသတင်းဌာနကတနင်္ဂနွေနေ့ကပြသခဲ့ပါတယ်။မဟာမိတ် Syria တပ်ဖွဲ့တွေဟာ Syria ကတွေကိုနှစ်လကြာအောင်တိုက်စစ်ဆင်ခဲ့တဲ့ Afrin မြို့လေကောင်ကိုထိန်းချုပ်နိုင်ခဲ့တယ်လို့ Turkey သမ္မတဟာအစောပိုင်းကပြောကြားခဲ့ပါတယ်။Afrin မြို့မှာ Turkey အလံနဲ့မဟာမိတ် Syria အတိုက်ခံတွေရဲ့အလံကိုလွှင့်တင်ခဲ့ပြီးကတ်တနကိုင်တပ်ဖွဲ့တွေထွက်ပြေးခဲ့တယ်လို့တူရကီသမ္မတရီဂျက်တာရီအာဒူဂန်ကပြောကြားခဲ့ပါတယ်။တူရကီတပ်ဖွဲ့တွေဟာ YPG လို့ခေါ်တဲ့ Syria ပြည်သူ့ကာကွယ်ရေးတပ်ဖွဲ့က Syria ကတ်တနကိုင်တွေထိန်းချုပ်ထားတဲ့ Afrin မြို့ကိုနှစ်လနီးပါးခန့်ကြာအောင်တိုက်စစ်ဆင်ခဲ့တာဖြစ်ပါတယ်။ YPG တပ်ဖွဲ့ကအာဒူဂန်ရဲ့ပြောကြားချက်ကိုညှင်းဆို့ခဲ့ပြီးတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတော့မယ်လို့ခုခံပြောဆိုခဲ့ပါတယ်။ကတ်တနကိုင်အဖွဲ့တွေအာဖရီမြို့မှာဆက်လက်တည်ရှိနေဆဲဖြစ်ပြီးကျန်ရှိနေတဲ့အရဲသားတွေကိုဘေကင်းရာကိုတိမ်းရှောင်နေတာဖြစ်တယ်လို့ကတ်တာဝန်ရှိသူတဦးက AP သတင်းဌာနကိုပြောကြားခဲ့ပါတယ်။တူရကီကိုကြောထောက်နောက်ခံထားတဲ့တပ်ဖွဲ့တွေဟာအာဖရီမြို့ကိုတဝက်နီးပါးခန့်သိမ်းပိုက်နိုင်ခဲ့ပြီးတိုက်ပွဲတွေပြင်းပြင်းထန်ထန်ဆက်လက်ဖြစ်ပွားနေသေးကြောင်းပြည်ထိုင်ခြေဆိုင်လူခွင့်ရေးစောင့်ကြည့်လေ့လာရေးအဖွဲ့ကပြောကြားခဲ့ပါတယ်။တူရကီနိုင်ငံဟာနယ်မြေချင်းထိစပ်နေတဲ့အာဖရင်ဒေသမှာရှိတဲ့ကတ်တနကိုင်အဖွဲ့ကိုအကြမ်းဖက်အဖွဲ့လို့သတ်မှတ်ထားပြီးတူရကီနိုင်ငံတွင်းမှာရှိတဲ့ကတ်သဘုံတွေနဲ့ဆက်ဆက်နေတယ်လို့မှတ်ယူထားတာဖြစ်ပါတယ်။တူရကီတပ်ဖွဲ့တွေဟာပြီးခဲ့တဲ့ဇန်နဝါရီလ20ရက်နေ့ကစစ်စင်ရေးစတင်ခဲ့ပြီးကတ်တပ်ဖွဲ့တွေနဲ့တိမ့်နေချီတဲ့အရဲသားတွေကိုမြို့လယ်မှာလေကြောင်းတိုက်ခိုက်မှုတွေပြင်းပြင်းထန်ထန်ဖြစ်ပွားနေတဲ့ကြားကအရဲသား2သိန်းခန့်ဟာအာဖရင်ဒေသကိုမကြသေးခင်ကစွန့်ခွာခဲ့ပြီးအနီးနားမှာရှိတဲ့ဆီးရီးယားအစိုးရထိန်းချုပ်ထားတဲ့နယ်မြေတွေကိုထွက်ပြေးတိတ်ဆောင်ခဲ့တယ်လို့စောင့်ကြည့်လေ့လာရေးအဖွဲ့ကပြောကြားခဲ့ပါတယ်